မင်္ဂလာပါရှင်ဒီကနေ့ CNI ရဲ့သတင်းမှတ်မှတ်စီစဉ်ကနေတင်ဆက်ပေးမှာကတော့ဒေါ်အောင်ဆန်းစုကြည်မထောက်ခံတာကြောင့် PDF တွေလက်နက်ချအလင်းဝင်တော့မဲ့ပုံစံဖန်တီးဖြန့်ဝေထားတဲ့သတင်းအမှားပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးရေးသားဖြန့်ဝေနေကြတာကတော့အစကတည်းကငါတို့ပြောခဲ့ပါတယ်ဇော်ဝေဇိုးရှီမွန်ဇင်မအောင်ပြည်ပြေးတွေချင်းထဲတာပါလို့သူတို့ကပြည်ပြေးတွေဖြစ်နေပြီးအကြမ်းဖက်တပ်ဖြတ်မှုတွေကို PDF တွေလွှဲချပြီးသူတို့နိုင်ငံရေးတနေရာစားအတွက်အနေချောင်းဖို့လုပ်နေတာဒေါ်စုကလက်မခံဘူးဆိုရင်ဒီလုံရက်တွေအားလုံးကိုအင်တာပိုးနဲ့ချိတ်ဆက်ပြီးပြပြေးတွေကိုအစိုးရအဆက်ဆက်ကဖမ်းဆီးရေးလုပ်လို့ရသွားပြီဆိုတဲ့စာသားနဲ့အတူ screenshot ရိုက်ထားတဲ့တပုံတွေကိုအသုံးပြုထားကြတာပါ။အဲ့ဒီ screenshot ရိုက်ထားတဲ့တပုံတွေကဆိုရင်မြင်းကြံ fighter မြစ်သား PDF ရွှေမန်းသားတိဟဆော် POL PDF နမောက်သားနောင်ယိုစာရီ Facebook အကောင့်တွေကနေဒေါ်အောင်ဆန်းစုကြည်ရဲ့သဘောထားအပေါ်စိတ်ပြက်ပြီးအလင်းပြန်ဝင်မဲ့အကြောင်းရေးသားထားကြတဲ့ပုံစံပဲဖြစ်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီး CNN ရဲ့သတင်းအမှားမှန်စစ်ဆေးကနေအဲ့ဒီအကောင့်နံပါတ်တွေကိုရှာဖွေကြည့်တဲ့အခါမှာတော့ပုံစံတူအကောင့်ဘာတစ်ခုမှမတွေ့ရပါဘူး။ဒါအပြင်အဲ့ဒီအကောင့်တွေကနေအလင်းပြန်ဝင်မဲ့အကြောင်းရေးသားထားတာမှာအမေစုအတွက်တိုက်ပွဲဝင်နေတာစက္ကစစီအလင်းပြန်ဝင်ပြီးမိသားစုစီပဲပြန်ပါတော့မယ်အမေစားရစားသားတွေပါဝင်တဲ့အတွက်ကြောင့်အဲ့ဒီ keyword တွေကိုအသုံးပြုပြီးထပ်မံရှာဖွေကြည့်ခဲ့ပါတယ်။ဒါပေမဲ့မူရင်းကြီးသားထားတဲ့ post နဲ့အကောင့်ဘာတစ်ခုမှမတွေ့ရပဲဒေါ်အောင်ဆန်းစုကြည်ရဲ့သဘောထားအပေါ်စိတ်ပြက်ပြီးအလင်းပြန်ဝင်မဲ့အကြောင်းရေးသားထားတဲ့ပုံစံ screenshot ရိုက်ထားတဲ့တပုံတွေပဲမြင်တွေ့ရပါတယ်။ဒီရှာဖွေတွေ့ရှိထားတဲ့အချက်အလက်တွေကိုကြည့်ချင်းအပြင်ဒေါ်အောင်ဆန်းစုကြည်မထောက်ခံတာကြောင့် PDF တွေလက်နက်ချအလင်းဝင်တော့မဲ့ပုံစံရေးသားထားတဲ့အကောင့်တွေကို screenshot ရိုက်ပြီးပြန်လဲဖြန့်ဝေနေတာတွေဟာဖန်တီးထားတဲ့သတင်းအမှားသာဖြစ်ကြောင်း CNN ရဲ့သတင်းမှားမှန်စစ်စင်ကနေတင်ဆက်ပေးလိုက်ပါတယ်